ယောဂီပုဂ္ဂိုလ်များအခုအချိန်ဒီတရားဘာသာများကိုကျင့်ကြံကျူးစွာပွားများအထူးအမယ်အချိန်ခါကာလပါပဲဒီကြောင့်ယောဂီများအနေနဲ့မညာဖုန်ညာရဖို့ရန်အတွက်ဝိပဿနာတရားကိုအထောက်ကြာခါမှာမြတ်စွာဘုရားဟောကြားထားခဲ့သောကာယ ानु ပသနာတတိယကိုရှုပွားမှဆိုရင်လည်းပဲမညာဖုန်ညာနိဗ္ဗာန်ရနိုင်တာပဲမြတ်စွာဘုရားဟောကြားထားခဲ့သောဝေဒနာ ानु ပသနာတတိယကိုရှုမှပွားများကြမှဆိုရင်လည်းပဲမဖို့နိဗ္ဗာန်ရနိုင်ကြပဲ။နောက်မြတ်စွာဘုရားဟောကြားထားခဲ့သောစိတ်ဓာနုပတ္တနာတတိပဒါကိုရှုမှဆိုရင်လည်းပဲမညာဖွညာရနိုင်ကြပဲ။နောက်ဆုံးမြတ်စွာဘုရားဟောကြားထားခဲ့သောဓမ္မနုပတ္တနာတတိပဒါကိုဥစ္စာပေးရှုမှဆိုရင်လည်းပဲမညာဖွညာနိဗ္ဗာန်ကိုရနိုင်ကြပဲ။ဒီကြောင့်မြတ်စွာဘုရားဟောကြားထားခဲ့သောတတိပဒါ၄မျိုးစလုံးသည်မညာဖွညာကိုကျေစုပြုနိုင်တဲ့အတွက်နိဗ္ဗာန်ကိုပို့ဆောင်နိုင်တဲ့အတွက်အေယောဂမြာအနေနဲ့ယောဂဘေရှုရှုဝေဒနာကိုပဲရှုရှုစိတ်ကိုပဲရှုရှုသင်ညာသင်္ခါရခေါ်တဲ့ဓမ္မနုပဒနာကိုပဲရှုရှုမညာဘုညာနိဗ္ဗာန်ကိုရောက်စေနိုင်တဲ့တတိပ္ပဇံတရားကြီးဖြစ်ကြတော့ကြောင်းအဲယောဂမြာအနေနဲ့တုံနံပါအမျိုးအစားစိတ်ဓာနုပဒနာကိုဦးစားပေးပြီးရှုမှခြင်းပါတဲ့ဘုရားဆိုရင်အဲယောဂမြာရဲ့တဏ္ဍမှာဥဇောဘရမသမာဓိရပြီးရှိဖို့ရန်အတွက်ယောဂမြာအနေနဲ့နေရာထိုင်ခြင်းအနည်းအားဖြင့်ဒေဝယဝဘယမှာဖြစ်စေဇူတံကင်းဆံဇူတံရှင်တံကိစ္စတဲ့အကြောင်းကဘုရားဓမ္မဝတ်တွင်မှာဖြစ်စေဘုရားကရှိမှာဖြစ်စေအမှတ်မရှိညီကဌာနတစ်ခုရောက်တိပြည့်ကြခါမှာတက္ကကြီးများအနေနဲ့တေမလီဝေထိုင်ကြရမယ်တက္ကမကြီးများအနေနဲ့တေမလီဝေပဲဖြစ်စေကြွကြွပဲဖြစ်စေကိစ္စမရှိဘူးမိမိတို့တော်ကြရာအရိယာဘုတ်တစ်ခုနဲ့ထိုင်ပြီးရင်ဥဇုံကာယံလို့ဘုရားရှင်ဟောကြားထားခဲ့တော့ကြောင့်တရားထိုင်ကြကုန်သောယောဂီများသည်မိโยရဲ့ခါကိုရှေ့ကိုလည်းကိုမထားနဲ့နောက်ကိုလည်းကိုမထားကော့မထားနဲ့ဘုဘဲဒီဘက်ကိုလည်းပဲစောင်းငယ်မထားပဲနဲ့ခါကိုဖြတ်မှစွာထားပြီးရင်ခေါင်းလေးကိုနေတော်ထားပြီးတော့ဘဘဲလောအောက်ကထားနှစ်ဘဲလောဘုကထင်းခေါင်းလေးကိုနေတော်ထားပြီးရင်မျက်လုံးကိုမှိပါးစပ်ကိုပေး၍ဥစွာပထမတောတတဝအတ္တတိတတဝပတ္တတိလို့မြတ်စွာဘုရားဟောကြားထားခဲ့သောကြောင့်ယောဂီများကိုယ်ရဲ့တန်တာမှာသမာဓိရရှိဖို့ရန်အတွက်သမာဓိတည်ထောင်ကြခါမှာတတောဝအတ္တတတိတတောဝပတ္တတတိတတောဝတတိတရားလက်ကိထားရတာလေအတ္တတတိထွက်တဲ့ကိုဖြစ်စေရမယ်တတောဝတတိတရားလက်ကိထားရတာလေပတ္တတတိဝင်တဲ့ကိုဖြစ်စေရမယ်တတိပဒံတရားလက်ကိထားပြီးတော့ယောဂီများကဝင်လေတိထွက်လေတိဝင်လေတိထွက်လေတိလုပ်ပြီးရင်သမာဓိထူထောင်ပေးရရမယ်။ဟေးသမာဓိမရှိဘဲနဲ့တော့ဝိပဿနာဉာဏ်မြညာကမရနိုင်ပါဘူး။သမာဓိအကူအညီအထောက်အပံ့အားပေးမှသာလျှင်ဝိပဿနာဉာဏ်ပညာရနိုင်ပါတယ်။ဒါကြောင့်ကိုယ့်ရဲ့တဏ္ဍမှာဝိပဿနာဉာဏ်အမြင်မှန်ရဖို့ရန်အတွက်ဥစွာပထမယောဂီများအနေနဲ့သီလစောင့်ခြင်းပြီးလို့သီလစင်ကြယ်ပြီးတဲ့အခါမှာသမာဓိကိုထူထောင်ပေးရမယ်။ဒါကြောင့်သမာဓိရရှိဖို့ရန်အတွက်ဝင်လေတိထွက်လေတိဝင်လေတိထွက်လေတိလုပ်ပြီးလင်သမာဓိထူထောင်ပြီပါအေးဤကဲ့သို့သမာဓိရရှိဖို့ကြံတော့ထွက်လေတိဝင်လေတိလုပ်တဲ့အခါမှာထွက်လေဝင်လေကိုမသိရသိရအောင်ဆိုပြီးတော့အသက်ကိုအောက်ပြီးရောလဲမရှူပါနဲ့အသက်ကိုခပ်ပြင်းပြင်းလဲမရှူပါနဲ့ပုံမှန်အတိုင်းသူ့တဘောအတိုင်းပုံမှန်လေးဝင်လေတိထွက်လေတိဝင်လေတိထွက်လေတိလုပ်ပြီးလေသမာဓိထူထောင်ပြရမယ်အေးဤကဲ့သို့ထွက်လေတိဝင်လေတိပြခါမှာယောဂီများအနေနဲ့ထွက်လေဝင်လေတို့ရဲ့ထွက်ဆက်ကဏဝဇ္ဇကဏတိုင်းမှာသာလေသိသိပြရမယ်ထွက်လေရဲ့အဆုံးကိုရှောက်ပြီးတော့လိုက်မသွားပါနဲ့ဝင်လေရဲ့အဆုံးကိုလည်းရှောက်ပြီးတော့စဉ်းစားပြီးတော့လိုက်မသွားပဲနဲ့ထွက်လေဝင်လေတို့ရဲ့ထွက်ဆက်ကဏဝဇ္ဇကဏထွက်ဆက်ကဏဝဇ္ဇကဏတိုင်းမှာဤထွက်ဆက်ဝင်ဆက်ခဏလေးမှာတတိထားပြီးတော့ဩထွက်သွားပြီဩဝင်ပြန်ဝင်လာပြီဩထွက်လေထွက်သွားပြီဝင်လေပြန်ဝင်လာပြီလို့ထွက်လေဝင်လေတို့ရဲ့ထွက်တိုင်းဝင်တိုင်းတတိထားပြီးတော့ထွက်သွားပြီပြန်ဝင်လာပြီထွက်သွားပြီပြန်ဝင်လာပြီထွက်တိုင်းသိဝင်တိုင်းသိထွက်တိုင်းသိဝင်တိုင်းသိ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 ပြနေမှာဆိုရင်ကြားလာတော့ယောဂီများရဲ့စိတ်ကလေးသည်ထွက်လေဝင်လေခေါ်တဲ့တကူကြီးသောအာယုမတပါဘေးအယုံချက်ပါရှိရာကိုမှလုံးဝပြေးမသွားတော့ဘဲနဲ့ပြန့်လွင့်မသွားတော့ဘဲနဲ့ယောဂီများရဲ့စိတ်တည်
ဒီထွက်လေဝင်လေခေါ်တဲ့တခုတည်းသောအာယုံပေါ်မှာပဲတည်ချမ်းမှုတည်ငြိမ်မှုစွဲမြဲမှုရှိနေပြီဆိုရင်ရာစိတ်တတအေကကတာစိတ်တတမိရဲ့စကလေးရာဧကကတာအကျင့်ထွက်လေဝင်လေခေါ်တဲ့တခုတည်းသောအာယုံကိုယူနေခြင်းဒီတခုတည်းသောအာယုံပေါ်မှာတည်ချနေခြင်းဒီသမာဓိသမာဓိပါပဲကျောက်ကြီးများရဲ့စိတ် ထွက်လေဝင်လေထွက်လေဝင်လေခေါ်တဲ့အရှုကအယုံပေါ်မှာတည်ချနေပြီတည်မြဲနေပြီစွဲမြဲနေပြီဆိုရင်အေးယောဂီများတဏ္ဍာမှာသမာဓိမဂ်ကိုသုံးပါးနဲ့ပြည့်စုံပြီးတော့ခဏိကသမာဓိရရှိလို့လာပါပြီဒီနေရာမှာသမာဓိကခဏိကသမာဓိဥပ္ပစာသသမာဓိလို့နှစ်မျိုးရှိပါတယ်ယောဂီများအနေနဲ့ဓမ္မတရားဏိက နိဗ္ဗာန်ကိုတွားခြင်းနဲ့ဆိုရင်တော့ခဏိကသမာဓိမှာမကဘဲနဲ့ဥပ္ပစာရသမာဓိခေါ်တဲ့ဇန်တရားတွေရအောင်ယူကြရပါတယ်ဇန်တရားရရှိပြီးတဲ့အခါကျတော့အဲ့ဒီဇန်တရားများကိုလက္ခဏာရေးသုံးပါးစီပြန်ပြီးတော့တွားတဲ့လမ်းဒီသမထယာဏိကလမ်းအမနာမှာရှိပါတယ်လမ်းရှိပါပဲဒါကြောင့်အခုလိုအမနာမှတက်တန်းတူတဲ့အချိန်ကာလမှာအေးယောဂီများအနေနဲ့လမ်းရှည်မလိုက်ကြဘဲနဲ့တုဒ္ဒဝိပဿနာယာဏိကလမ်း ဖြာလန်းလန်းထူကနေနိဗ္ဗာန်ကိုတွားကြမှာဆိုရင်တော့မြင်မဆန်းလာရောက်ပါလိမ့်မယ်ဒါကြောင့်ယောဂုမြအနေနဲ့တမထယာဏိကလမ်းကမလိုက်ဖက်နဲ့တုဒ္ဒဝိပဿနာယာဏိကလမ်းကလက်ကျင်ပါဤဖရာဆိုရင်ထွက်လေတိဝင်လေတိထွက်လေတိဝင်လေတိလှုပ်လို့ကိုယ့်ရဲ့စကလေးထွက်လေဝင်လေခေါ်တဲ့အာယုံတစ်ခုပေါ်မှာတည်ချမ်းမှုတည်ငြိမ်မှုစွဲမြဲမှုရှိနေပြီဆိုရင် ယောဂိများရဲ့တဏ္ဍာမှာခဏိကသမာဓိရရှိလို့လာပါပြီထွက်လေဝင်လေတို့ရဲ့ထွက်စေခဏဝင်စေခဏတိုင်းမှာတတိထားပြီးတော့တိတိပင်နေပဲစိတ်ကဘယ်မှမရောက်တော့ဘူးဆိုရင်အေးချေးမှာယောဂိများရဲ့တဏ္ဍာမှာခဏိကသမာဓိရရှိလို့လာပါပြီအေးခဏိကသမာဓိရရှိပြီးတော့စိတ်ကလေးတည်ချငြိမ်သက်နေကြခိုင်ယောဂိများရဲ့နားအကြည့်ရုပ်ပေါ်မှာ ကျွန်တော်တို့တော့အတန်ကိုကြားတယ်ဆိုတဲ့ကြားစိတ်ကလေးပေါ်ပါလိမ့်မယ်ယောဂိများရဲ့နာပဒါကြအကြည့်ယုတ်ပြင်ဘက်ကအမျိုးမျိုးတော့အတန်ယုတ်တတ်တာယုတ်အဲ့ဒီနှစ်ခုတိုက်တဲ့အခါမှာယောဂိများရဲ့နာအကြည့်ယုတ်ပေါ်မှာသောတဝိညာဉ်ခေါ်တဲ့ကြားစိတ်ကလေးပေါ်လာပါလိမ့်မယ်အေးနာအကြည့်ယုတ်အတန်ယုတ်နှစ်ခုတိုက်လို့သောတဝိညာဉ်ခေါ်တဲ့ကြားစိတ်ကလေးပေါ်လာရင်ဟောငါကြားတယ်ငါကြားတ
ကျားစိတ်ကလေးပဲလို့ကျားစိတ်ပေါ်ရင်ကျားစိတ်ပဲလို့သာသိပြရမယ်။ငါကျားတဲ့သူကျားတဲ့ငါဘာသာကိုကျားတယ်လို့အာယုံကလိုက်မလို့ပါနဲ့။တောတာဝိညာဉ်ခေါ်တဲ့ကျားစိတ်ပေါ်ရင်ကျားစိတ်ဖြစ်လို့သာသိပြပါ။တခါတည်းရောဂညာရဲ့တဏ္ဍာမှာနှာခေါင်းမသားတဲ့အတိယုတ်ရဲ့အနံ့ယုတ်ရဲ့နှခုဆိုင်နှခုဆိုရင်ကာဏဝိညာဉ်ခေါ်တဲ့နန်းစိတ်ကလေးလေပေါ်လာမှာပဲ။နန်းစိတ်ပေါ်တဲ
Sazi boy, Jazzy bear, Nazi boy, Nazi bear, Sazi boy, Sazi bear, Yana Gonzi boy, Yana Gonzi bear, Dwee dog Jansi say boy, Dwee dog Jansi say bear, do kind of do. Jazzy, Nazi, Sazi, Yana Gonzi, Dwee dog Jansi say, call that, say the other, do kind of do, all time for die, all Jazzy bear, all Nazi bear, all Sazi bear. Oh, Yana Gonzi Bay, or do it all Jansi City, Bonnie Dabe, Bonnie Dabe, she go, she that, Mango, Mandai. Say go, say bay, look, deep in him as win, or Jokumia, Tandama. Tandia, Poat, Winga, Najade, Nanade, Nasade, Natuiti, Nayande, Nanade, Natui Dor Jansi, look, Ma Abbe, Sway, Tate, Takaya, Titi, Tiati, Adinia Abbe, Kenny Dorby. Say we in Chalpa, Tavava, Bota, Bota, Sape, Sape, Say Yadi, Bola, Tabe, Lu, Tibi, Chinaka, Laka, Savi, Yogimia, Tandama, a ma apin sway you tat at Tekaya Titi, Tiati, a Tinia, Yata, Perina, and the Abbe Kenzin Ravi, Teddy Tava, Jose Aduba, Sape, Mamma Yosini, Taka Yogimia, Tandama, Lovati, Tota, Devoati, Alovati. I don't know that it's a year. Say, Jadi Bola de Kamalebe, do can I do? Tell Loba Zibe, Tadoda Zibe,
တော်မောဟစိတ်ပဲအစရှိခြင်းပဲသုခိုင်းတဲ့သူတိတိပေးနေရမယ်ဟေတုခိုင်းတဲ့သူလောဘစိတ်ပဲဒေါသစိတ်ပဲမောဟစိတ်ပဲအလောဘစိတ်ပဲအဒေါသစိတ်ပဲလို့သူခိုင်းတဲ့သူတိတိပေးတယ်မှာဆိုရင်လည်းပဲယောဂီများရဲ့တဏ္ဍာမှာတက္ကရာတိတိတရားတိအတိညာအဘေကနေရောပြီတက္ကရာယောဂီများကဟောငါရဲ့တဏ္ဍာမှာမြင်စိတ်ကြရနာစိတ်စားစီရနာကောင်းစိတ်ဤစေတရားတွေဟာ လုံးလုံးပေါ်လာတာမဟုတ်အာယုန်ဓဝရကပြုပင်ပြုလို့တာခြင်းပေါ်လာရတဲ့စိတ်တရားပဲလို့စိတ်တရားများရဲ့ဖြစ်ခြင်းအကြောင်းတရားဒီအာယုန်နဲ့ဓဝရပဲလို့စိတ်တရားများရဲ့ဖြစ်ခြင်းစီအာယုန်နဲ့ဓဝရခေါ်တဲ့အကြောင်းတရားတစ်ပါးကကျေးဇူးပြုလို့တာလေစိတ်တရားဒီပေါ်လာရတာပဲလို့အစီရအစိတ်တရားများရဲ့ဖြစ်ခြင်းအကြောင်းတရားဒီအာယုန်နဲ့ဓဝရပဲလို့အမှန်ကန်သိလိုက်ပြန်တော့လည်းပဲဝိသိကိစ္စကိစ္စသ
တရားပဲလို့အမှန်ကန်သိတော့တက္ကရာဒိဋ္ဌိဆင်းတယ်။ဟေးဤကဲ့သို့အကြောင်းအကျိုးနှစ်မျိုးရဲ့အပေါ်မှာအမှန်ကန်သိအမှန်ကန်မြင်တဲ့အချိန်ကစ၍ယောဂီများရဲ့သံဃာမှာတက္ကရာဒိဋ္ဌိဝိသိကိစ္စအင်းတရားသည်အတိညာညာတပညာအနိအဖင်ကင်းစင်ရတော့ကြောင့်ယောဂီများသည်တဘောနှစ်ဘဝဟေးသုလသောတပါဖြစ်ပြီတဘောနှစ်ဘဝအပေတကပြည့်တော်ပါပြီ။အကြောင်းတရားအကျိုးတရားနဘဘဝဉာဏ်မြင်ရှင်းတဲ့အချိန်ကကလကစပြီးဖိတို့ကြည့်သုလသောတပါအစစ်ရောက်သွားသောကြောင့်တဘဝနှစ်ဘဝအပေတကပိတ်ပြီးပိတ်သွားညတော်လေယောဂီများကအာရတင်းတင်းခြင်းနာမလို့ပဲနေတတူဟာပါရီဟိစ္စာဝိပါမှုတော်အမြဲတအပေတိပါတကပိတ်တော်အောင်ဆက်လက်ပြီးတော့ဒုံတာပေးရအောင်မယ်ဆင်ញင်ပေးရအောင်မယ်ရှုမှတ်ပေးရအောင်မယ်ကောင်းပြီပထမယောဂိမြာသန္တာမှာအေးနာကြည်ယုံနဲ့အတန်ယုံတိုက်ရဲ့ကြားစိတ်ပုံမယ်၎င်းအကြည်ယုံနဲ့အနံ့ယုံတိုက်ရဲ့နာစိတ်ပုံမယ်အယုံဒွာရကပြုပြမှုကြောင့်ဘယ်စိတ်ပဲပုံပေါ်ရသောဘုရားကသကုဝိညာဏနိစ္စမြင်စိတ်လည်းမခံမြဲဘူးသောတဝိညာဏအနိစ္စကြားစိတ်လည်းမခံမြဲဘူးခန္ဓာဝိညာဏအနိစ္စနာစိတ်စားစိတ်ရဏကောင်းစိတ်စေတရားတွေမခိုင်မြဲဘူးအနေစာကြီးပဲအနေစာကြီးပဲဖြစ်ပြက်ကြီးပဲလို့ဟောကြားခဲ့တာကိုယောဂီများကယုံကြည်တော့အဖြစ်ကိုယ်တန်တာမှာပေါ်လာတဲ့ကြာစီညာစီစာစီရန်တာကောင်းစီအစရှိတဲ့ပိစုပန်ခန္ဓာဥပါဒတဲ့ခန္ဓာတွေအပေါ်မှာတတိထားပြီးဉာဏ်ပညာနဲ့စောင့်ကြည့်မှဆိုရင်အေးယောဂီများရဲ့နာပဒါဒအကြည့်ရုပ်ပုံမှာတစုံတစ်ခုတော့အတန်ကိုကြားလိုက်တဲ့အတွက်ကြားစိတ်ရှားစိတ်တောတဝိညာဉ်စိတ်ကြားစိတ်ပေါ်ပြီးပေါ်ညာတော့လည်းပဲအခုပဲပေါ်အခုပဲပြောက်အခုပဲဖြစ်အခုပဲပြဲမကြပါဘူးဒီကြားစိတ်နာစိတ်စားစိတ်အစရှိတဲ့စိတ်ကြားလေးကြီးဟာအမနာမအဖြစ်ပြက်ကပြန်ပါတယ်အခုပေါ်အခုပြောက်အခုဖြစ်အခုပြဲခဏမဆက်တဲ့တဲ့တဲ့ကြားစိတ်ကလည်းပဲရှေ့ကကြားစိတ်ကပြဲနောက်ကြားစိတ်ကအစားထိုးကောင်းကြစေကပြည့်နောက်ကြစေကအစားထိုးပြည့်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 ပြီးတော့ရှိကပြည့်နောက်ကဆက်ရှိကပြည့်နောက်ကဆက်နဲ့တန်တိဆက်စားပြီးတော့ချိန်မှမျိုးတော့ထက်ကထက်ကပြည့်ဟေးဖြစ်ပြည့်နေပါလေအဲ့လိုကြားစေကလေးကဟေးချိန်မှမျိုးတော့ထက်ကထက်ကခဏမစက်တဲတဲနဲ့ဖြစ်လိုက်ဖြစ်လိုက်ဖြစ်လိုက်ပြည့်လိုက်အဟောင်းတို့အတိတ်ပေါ်တန်တိဆက်စားပြီးခဏမျိုးတော့ချိန်မှမျိုးတော့ဖြစ်ပြည့်နေရတော့လည်းပဲတန်တတိပညာကဖုံးမှသာတော့ဟေးအပြက်ကိုမမြင်မဲနဲ့အမြဲတမ်းကြားနေရတယ်တခြားတဲ့ကြားနေရတယ်အမြဲတမ်းကြားနေရတယ်လို့အချင်းမအမြင်မဖြစ်တတ်ပါတယ်အမကအမြဲတမ်းကြားမနေပါဘူးသောတာဝိညာဉ်ခေါ်တဲ့ကြားစိတ်ကလေးဒီအခုပဲဖြစ်အခုပဲပြက်ဖြစ်ပြက်ဖြစ်ပြက်ဖြစ်ပြက်ချက်ချင်းဖြစ်ချက်ချင်းပြက်ပဲဟုတ်တော်အဘဘကာလေနအနေဆံဟုတ်တော့အင်းညာမှာဖြစ်ပြီးတော့အဘဘကာရေညာအင်းညာမှာပဲပြည့်စုံသွားပါလေ။ဒါကြောင့်စိတ်ဓာတ်ဥပဒနာရှုမှတ်ပွားများတဲ့ယောဂီများအနေနဲ့ရှားစိတ်ရှုလည်းပဲရှားစိတ်ရဲ့မရှိဘူးမြင်မှအမြင်မှရှားစိတ်ရှုလို့ရှားစိတ်ကိုတွေ့နေသည်ညာအောက်တန်းကြတဲ့နာမပရိစ္ဆေဒညာပဲရှိပါသေးတယ်။ရှားစိတ်ရှုတဲ့အခါမှာ၎င်းရှားစိတ်ရဲ့မရှိမှုသဘောအဘဝသဘောခရဝရသဘောအပြည့်အစုံရကိုမြင်မှသာလျှင်ဥဒိယဘုရားညာမှာဒါကြောင့်ကြားစိတ်ရှုလည်းပဲမရှိကြမြင်အောင်ရှုပါနာစိတ်ရှုလည်းပဲမရှိကြမြင်အောင်ရှုပါ
Sasi, Yana, Kansi, Shuleve, Mashija, Miyashuba, or Yokimyadi, Pesiko, Shu, Shu, Mashijo, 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 Mashija, the Wogo, Miyame, Sudo, Nago, Deka, Mashija, the Vodiago, Shua, Mamohu, Jazi, Nancy, Gliti, the Tomashi, now Piazwade, eh, Padomashi, Pony, now Mashijo, Jajo. Mashija, you are my son, not a lover. Lower Mashija, you are my mo. A sad ega, lower Pashija, she was hoeing. Mashija, she was yelled at a dread. Abba, what being a pime, Tajau. They done Nupa than that she water come out. Lower Mashija, she kind of mo. She got Mashija to walk, yelled water, Jazzy go, you are mama. I own Dwaya, that's a name karma. Jazzy, she did, Nancy, she did, Sazzy, she did. Now, Yogi Naga, oh, he said, Yali, a big old body, Pedro, the worshipper, living home. Now, got Nianele, a gay cabayo, who got Jazzy, Nancy, Mashijo, Chobe of his name, Chobe of his name, that our president who wears Shuju, or Mashijo, Mashijo, Chobe of Robby, Chobe of Robby, Pier Robby, so the machine with the war, about what the war. Kayawaya the Wogo, two day, mean that Chingakalaga Savi, a Yogumia Tanama, we bought the Nanya and Mimanja Dwabi, we bought the Nanya, Miman Yade, Chingakalaga Savi, the Kaya Tiji with Sikita in the Pialeve, Abuanya Avin Kenin Dwabi, Tejava, Chusa Atuba, Sebe, Bamiasene, the Adama Atu de Kama, Tadi Batana, Tadi go Biatambio Shuma Biavade. Tadi Uza Bibi Shuma Biavale, Tadi Shima, Tadi Agoma, Tamadi Yamava, Tamadi Yama, Pibiago, eh, Tamadi Aguni Tava Abida, Wipatana Yanga, Pibiago Mia Shuma Nemava, Dila Tamadi Aguni, Mabavene, Wipatana Yanga, Pibiago, Mamian Hemau, Tada Jogumia, Pedego, where Shu, Mashijo, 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 Udo, Tija, Singa, Kalaka, Savi, Yogimia, Tanama. Tamadi Megan, Toman, the Pina Megan, Naba, Yogi Megan, Naba, Kobaya, Dwabi, Jazi, Nancy, Sati, Toya, Mashimu, Tabo, Abawa, Tabo, Kayawaya, Tabo. Appears the Roy Diago, Tuya, Mia, Tia, De, Chinka, Kalaka, Savi, Yogimia, Tanama. Tamadi making Tomaye, Pina making Nabaya Kore, Logi making Ava, Koban Yavavi, E Logi making Ava, Koban Yavi, Yanato Leve. Toda Vati Menya Punya, Maya Tito, Yogunyaga, Ejan Yamanine, Savijo Shuba, Tata Savijo, Kekabi, Saudi V. Jazzy Boye, Jazzy Gunyana Chila, Chilae, Mashija Duyame, Nazi Boye, Nazi Gunyana Kekadila. Mashija to Yame, Sazi, Yana Kansi, Tuido, Chandisi, Polai, Nyane, Kekatilai, Mashija to Yame. E. Egadu, Pekabe, Shuzu, Pejima, Shuzu, or Sekili, Kuniga Ponida, Kumashijo, Mashijo, Mashijo, Pietravi, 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 Suja, appear the world, Diago, G. Miniamasui, or Pesai Diama, Makaim Yavala. Oh, yes, Jazzy, Nazi, Sashia, say Diamyaha. Miemia, she, Miemia, Dija, as she can say, you, Mishivala. Now you say, Gamala, Piacini, say Jadivala, is a Yamia, a bingo the war. Mamiamu a bit, Siamu a bit, a so miamu a bit. Pobian Piazimu suja, a bit the war. Ah, Dija was the vocal, do it laya, mean laya, valet me. He said, Yamia, Mamiamu, Siamu, Sumiamu. Pobian Piazimu Sudia, a bit the Wogo, Tuya Mia, Tia, the Chingakalaga Savi, Yokumia Tanama. He said, Yadia Puma, Jomo Ningwijin, Sudia Nebinanya, the Santa Vijolame. Padama, said Yamia, Machimu the Wogo, Tuya Mia Daga, Yatabudania. Machimu the Wog, Abawa the Wog, appear the Wogo, appear the Wog Yamago. Two bam, Yamba, Miadojo, Jombo, Niwe, Ladaga, Nevinania, Nianzi, Nabaya, Dwabi, Pibia Gominaga, Etabudania, Pibia, Miamialo, Jombo, Niwe, Ladaga, Nevinania, Nianzi, Nabaya, Dwabi, E Nianzi, Nabaja, Yanya, Tole, Yokumiaga, Ubatana, Loku, Yamata, Bauja,
ปวามยาปิบาผู้ลิกะตาทักกะทักกะเบสิกปอปอผิเปียผิเปียผิเปียโลญาณไส้น่ะสับวิจอติบาเอลุทักกะทักกะเจมมะมะสวาสิทธิปอไทปอไทในจาทุกข์อนัตตาผิเปียผิเปียอเปตวาวิเปตวาวิเปตวาวิผิดลาญาวิเปตวาวิโลผิมยังวะตะบออสุภทักกะทักกะเจมมะมะสวาจุยลายะมีลายะมะโซยิงอิผิเปียจิอุมา ယောမောညီငွေပြီလာပင်လာညာတော်လေအလောက်ကိုရမထားပါနဲ့ဆက်ရှုမဲ့ဆက်ပြီးတော့ပွားမဲ့သက္ကတက္ကတိမန်ရစွာဖြစ်မှုပြမှုသဘောအစုကိုရှိနေမှာရှုနေမှာဆိုရင်အေယောဂမြာရှုမှာပွားများတဲ့ညာကရှုမှာပွားများပါအာတိပြီးတော့ယင်တာယင်တာယင်တာယင်တဲ့ယင်တဲ့ဇာမဆိုရင်မကြခင်မှာပဲယောဂမြာရဲ့ညာအောင်မှာ ကြာစိဖြစ်ဖြစ်နာစိဖြစ်ဖြစ်စာစိဖြစ်ဖြစ်ယန္တာကောင်းစိဖြစ်ဖြစ်တွေးကြောကြံစိစိဖြစ်ဖြစ်ဆိုတဲ့ဖြစ်ဖြစ်ဒုက္ခသစ္စာဝိပါကဝိသုကြီးဟာယောဂိမြားရဲ့ညာအောင်မှာအကျွင်းတံမရှိချုပ်ဆုံးကွယ်ပြောက်ပြီးတော့သွားမယ်ယောဂိမြားရဲ့ညာအောင်မှာကြာစိဖြစ်ဖြစ်နာစိဖြစ်ဖြစ်အစရှိတဲ့ဒုက္ခသစ္စာဝိပါကဝိသုကြီးလည်းပဲအကျွင်းတံမရှိချုပ်ဆုံးကွယ်ပြောက်သွားပါရောအီ
ตมาวาสาตมากัมมันตตมาอาสีวะขอได้อีละไม่เก็นซုံးบาบาวินลาไปเลยไม่เก็นชีวะซုံးดွားไปกล้วยญาออกมาผิดเป็ดทุกข์อีละชุบซုံးดွားบาอยู่ไม่เก็นชีวะซုံးลาได้ด้วยไม่เก็นชีวะกูบัญญัติลาได้ด้วยเอยกุญญาติเจติวิสิกิสสาตมุสีตาปะหังอาภิอจุญจะไม่ใช่ไปไล่ได้ด้วย သောတာပတ္တိမညာပုညမယရှိလာပါလိမ့်မယ်တက္ကယဒိဋ္ဌိဝိသိကိစ္စအသိညာအပေါ်ညာအပင်ပယ်လဇင်ခါမဆူလာသောတာပအပညာတမှုစေတပံအပြင်အကျွင်းကြမရှိပင်နိုင်မှာသောတာပဟေဒါကြောင့်ဖြစ်ပြဒုက္ခရဲ့ဆုံးပြီးတော့ကိုယ်ရတဏ္ဍာမှာမဲ့ခင်ရှိပါဆုံးလာတော့ကြောင့်သောတာပတ္တိမညာပုညာရရှိပြီးရင် သောတာပန်ဖြစ်ကြခြင်းကခလကစပြီးဘုရားဘုမအကျိုးမဲ့ယုံကြည်တရားဘုမအကျိုးမဲ့ယုံကြည်သံဃာဘုမအကျိုးမဲ့ယုံကြည်မကျိုးမပေါ့မပြောကြတဲ့ဖြူစင်တဲ့တမာတိကိုဖြစ်စေနိုင်တဲ့ရိယကန္တသီလနဲ့ပြည့်စုံပြီးလျှင်သောတာပန်ပုဂ္ဂိုလ်သူပုဂ္ဂိုလ်များများဖြစ်ကြပြီးလျှင်ကိုအလိုရှိတဲ့အခါမှာဖလားတံဘဝဝင်စားကြည့်မှာဆိုရင်နိဗ္ဗာန်ချမ်းသာကိုတွေ့နိုင်နေတော့ကြောင့်ယခုမြတ်အခုဘဝမှာ
ဒီကနေ့ဒီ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 နေ့